think any need it, I don't know, Jolo Mia. I am here, no. อ่ายีซ่าถ่าหัวตะเต้ก็เปียเมอะเต้อ่ะตั๊กไก้เนี่ยปะเนาะอะยีน้องอ่ะกูตั๊กดา20ชื่อหลอกจ่ายไงไอ้น้องปุ๊บเหมือนปะนั้นเนี่ยหลอกดอไอ้น้องปุ๊บวินเนบิ๊ดตั๊กเซ่หลอกจ่ายเนาะคลี้มวยเหมือนอะลุ้มอยู่ซินซ่าอ่ะพี่เราจะจําเนาะ20ชื่อหลอกไอ้น้องปุ๊บโซ20ชื่อหลอกแท้อ่ะยีซ่าถ่าปะเนาะนั้นเนี่ยหลอกดอจ่ายอ่ะไม่ได้กูอยู่แม่นี่แหละอะลุ้มอยู่ซินซ่าอ่ะนะล็อกไอ้สัวกูปิดชินน่ะม
လည်းရေးစားရရင်ရသွားနိုင်တာပဲဟုတ်တယ်မလားညနေလည်းရအောင်ရပါလိုက်ရမရလည်းမရဘူးဒါဆိုရင် proposal တွေလည်းတန်းစီနေလို့ဘယ်နေမှာပေါ့ဘာလို့လဲညနေလည်းရရသွားနိုင်တယ်ဘာလို့လဲဒါကိုကဖြည့်ပြေးလိုက်ရင်ဒါညရပြီကိုတန်းပြီအေးပေါ့ဟိုတက်တက်မညပါဘူးဒါတော့လည်းတစ်ခါမှရေးစားထားနေပတ်သက်ပြီးလည်းမညခဲ့ဘူးကြိုက်တဲ့လူတွေတော့ရှိရမှာဘာလို့ကိုက main ကလေးအဲ main ကလေးလည်းဖြစ်တယ်ဆိုတော့ကိုကလည်းတကယ်အပေါင်းအသင်းပတ်ဝန်းကျင်တစ်ခုရှိရလေအဲ့ပတ်ဝန်းကျင်မှာရှိရလူတွေကလည်းဟိုဒါတဘောကြတဲ့လူစိတ်ဝင်စားတဲ့လူရှိပါတယ်အငယ်တော့တော့အဲ့လိုပေါ့နင်းချစ်တယ်ဆိုကိုလည်းကြိလိုက်တယ်ဩငါကြိုက်တဲ့ပုံမျိုးဆိုတင်ကြိုက်လိုက်တယ်ပေါ့အခုကျတော့အဲ့လိုမဟုတ်တော့ဘူးအခုကျတော့ตุลาไฉ่เลยตะไงจิ้นหลุမျိုးပဲခဏသူလူဆိုတာဟိုပေါင်းတငယ်ချင်းကြောက်အချောင်းပို့တည်ရတည်ရမလားတငယ်ချင်းကြောက်သူတို့ရှောက်လဲကိုတည်ရရယ်ကွယ်အဲ့လိုမျိုးဆိုတော့ဟိုဒီလိုပဲနေလာတာပေါ့အဲ့လိုပဲကြည့်ရစိတ်ကြိုက်တော့မတွေ့သေးဘူးခုချိန်ကြီးတော့ခဏပြောသွားတဲ့သကလုံးလေးပြန်ကောက်နေကြတယ်နှစ်လောက်တော့တွေ့ပြီးတော့မှဒါသူ့ရဲ့ချစ်သူဖြစ်ပြီးတော့တဲပြောထားပါတယ်အင်တာဗျူးတွေမှာလည်းဖြေထားပါတယ်အခုတစ်ခါဗီဇရရမပြတော့ဘူးဆိုတော့ကရပြမလားပြလားမသိဘူးဆိုတော့လေပြသွားရင်ဆဲခံရအောင်ဗီဇမရရပြောအောင်ပါလေအပြစ်သက်တွေတော့အများကြီး single လို့ပဲပြောနေအောင်ပါဘူးဟုတ်အခုကတော့တကယ် single ရရင်ကြတော့အဲ့လိုပေါ့တိုင်ဒီလိုပါပဲအေးဆေးပါပဲအဲ့လိုဖြစ်မှာပေါ့အခုကတော့တကယ် single ပါတယ်လို့ပြောလာရင်တလေးကြတော့ဒါချစ်သူနဲ့တွဲနေပြီလို့ပြောလိမ့်မယ်အဲ့လိုမျိုးလည်းပြောမရဘူးအခုလည်းအေးဆေးနေရပါလေဘာဖြစ်လို့အခုလည်းဘူးမှမရှိတော့အေးဆေးနေရတယ်ကိုရှင်တော့တိမပါမလဲတိမပြောစရာမလိုဘူး။အော်ပိုပြီးလာလာပြောတော့တော်တော်ကျဉ်တ်တာပေါ့ main key ဆိုတော့ကျေးဇူးလက်တင်ပါတယ်။အဓိကတော့ခုနတည်းပြောလိုက်တယ်လို့ပဲကိုကိုကိုခဲလို့ဖို့အချိန်နဲ့နဲ့ရလာတော့စပါသွားမယ်အလှပြင်ချင်တယ်စပင်ဆိုးချင်တယ်သိရမလားအလှအမေကပ်ပစ္စည်းဆိုလည်းစိတ်ဝင်စားလာပြီ။ကျန်တဲ့တငယ်ချင်းနဲ့လည်းတွေ့တယ်ပြီးတော့အဲလိုမျိုးပေါ့အဲ့တော့အဝိစာဝိတာအစာပုံစံပြောင်းလာပြီးအသက်ကလည်းတခုရလာပြီးဆိုတော့လေငငယ်တော့ဆက်ဖွန်ဆက်ရှင်မဟုတ်တော့ဘူး20ကျော်ပြီလေအဲ့တော့အဝိစာဝိတာမျိုးပုံကို့မြင်နေတဲ့ပုံစံမျိုးပေါ့နော်ငငယ်တော့တက်တက်ဘောနေဘောပါလေအခုဆိုနည်းနည်းဝိတ်ကြွားတာလည်းဖြစ်တဲ့အတွက်ကြောင့်မလို့ကို့မြင်တဲ့ပုံစံမျိုးနည်းနည်းပြောင်းသွားမှာပေါ့ဟုတ်တကူမှာဘာ plan လေးဆက်ထားလေးဘာ plan ဆွဲထားလဲဆိုတော့တဲရိုက်ထားတဲ့ series လွတ်မယ်အဲထွင်မယ်ပေါ့ဒါမှသူက app နဲ့ချိန်ရမလားလားချိန် app နဲ့ချိန်ရမယ်အဲပြီးလို့ရှင်တဲ့ကြောင်ညာရိုက်ထားတယ်ကြောင်ညာရတော့အခု2019ရဲ့ရောက်ဆို2019မှာလွှင့်မှာပေါ့နော်ကြောင်ညာရိုက်ထားတယ်ပြီးရင်လဝရနာဆိုင်ကြီးလည်းတော်တော်များများရိုက်ထားပါတယ်ဟုတ်တဲ့တက်နိုင်တဲ့အပိုင်းကနေပြီးအကုန်လုံးတော့လှုပ်ထားပါတယ်ရှင်ဟုတ်